ဆောင်းစဉ်စီစဉ်ကိုကြည့်ရှုအားပေးနေကြတော့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဆောင်းစဉ်စီစဉ်ကနေပြီးတော့မှပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်ရဲ့ဆောင်းစဉ်စီစဉ်မှာတော့နေစဉ်ကစီးကွက်အတွင်းမှာအကြောင်းအရာဆုံးနဲ့လူစိတ်အများဆုံးဖြစ်တဲ့ဆောင်းဆဲဦးနဲ့တူအဲ့ဒီဆောင်းတွေကိုရေးသားဖော်ပြထားတဲ့စားစရာတွေရဲ့အကြောင်းတွေကိုတင်ဆက်ပြီးတော
ဒါဆိုရင်တော့ရောင်းရဆုံးစာဥစေယုတ်ကဘယ်စာဥတွေဖြစ်မလဲဆိုတာကိုနေစင်အခုပဲတင်ဆက်ပြီးပါရမယ်ရှင်။နံပါတ်30နေရာမှာရက်တည်နေတဲ့စာဥရဲ့နာမည်ကတော့ပန်းလီဆိုတဲ့စာဥပဲဖြစ်ပါတယ်။ဒီစာဥကိုတော့စာရေးဆရာမပုံညာခင်ကရေးသားထားတာပဲဖြစ်ပါတယ်။ဆရာမပုံညာခင်ကတော့စာဥပေါင်းများစွာကိုရေးသားထုတ်ဝေခဲ့တဲ့စာရေးဆရာတူဖြစ်တာကိုအားလုံးပဲသိပါ။ဒီပန်းလီဆိုတဲ့စာဥကတော့2012ခုနှစ်မှာပထမဦးဆုံးအနေနဲ့ရေးသားထုတ်ဝေခဲ့ပြီးတော့မှအခုတပံပြန်လည်ပြီးတော့မှ2022ခုနှစ်မှာပေါ့နော်ဒုတိယအကြိမ်ဖြစ်ပြန်လည်ရေးသားထုတ်ဝေခဲ့တဲ့စာအုပ်လေးပဲဖြစ်ပါရဲ့ရှင်။ဟိုအရင်တုန်းကဖတ်ဖူးခဲ့တဲ့သူတွေအနေနဲ့ကလည်းဒီစာအုပ်ကိုတော့ရင်းရင်းနှီးနှီးသိပြီးသားဖြစ်မှာပါရှင်။ဟုတ်ကဲ့ပါအခုတခါမှာတော့နံပါတ်6နေရာမှာရက်တည်နေတဲ့စာအုပ်ကိုရောက်ရှိလို့လာပါပြီ။နံပါတ်6နေရာမှာရက်တည်နေတဲ့စာအုပ်ရဲ့နာမည်ကတော့အင်္ဂလိပ်စာဗီတာမင်ဆောင်ပါများ6ဆိုတဲ့စာအုပ်ပဲဖြစ်ပါရဲ့။ဒီစာအုပ်ကိုတော့ဒေါက်တာစိုးတန်းကရေးသားထားတာပဲဖြစ်ပါရဲ့ရှင်။စာအုပ်ကတော့ဆရာဒေါက်တာစိုးတန်းရဲ့အင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့မှရေးသားထားတဲ့ဆောင်းပါးတွေထဲကမှ6အုပ်မြောက်ရေးသားထားတဲ့အစာအုပ်လေးတုပ်ပဲဖြစ်ပါတယ်။ဆရာကတော့အင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့မှအတွေ့အကြုံများစွာရှိပြီးတော့မှလက်ရှိမှာလည်းအင်္ဂလိပ်စာလေ့လာပြီးတော့မှသင်ကြားနေတဲ့ဆရာတစ်ယောက်ဖြစ်သလိုအောင်မြင်တဲ့စာအုပ်များစွာကိုလည်းထွက်ရှိထားပြီးပဲဖြစ်ပါရဲ့ရှင်။နံပါတ်8နေရာမှာရက်တည်နေတဲ့စာအုပ်ရဲ့နာမည်ကတော့အင်္ဂလိပ်လူနာလို့အမည်ရပါတယ်။ဒီစာအုပ်ကိုတော့ဆရာနေဝင်းမြင့်ကရေးသားထားတာပဲဖြစ်ပါတယ်။ဒီစာအုပ်ကတော့ဆရာနေဝင်းမြင့်ရဲ့ဘာသာပြန်ရေးသားထားတဲ့အစာအုပ်လေးတုပ်ပဲဖြစ်ပါတယ်။ဒီစာအုပ်ထဲမှာဆိုလို့ရှိရင်တော့လူလေးယောက်ဂေဟာတဟုတဲမှာစုံစည်းရာကနေမတူညီကွဲပြားတဲ့ဘဝလေးခုအကြောင်းကိုရေးသားထားတာပဲဖြစ်ပါတယ်ရှင်။ဒီစာအုပ်ရဲ့အဓိကဆက်ဆောင်ကတော့အင်္ဂလိပ်လူနာပါပဲ။ဒါကြောင့်မို့လို့ခေါင်းစဉ်လေးကိုတော့အင်္ဂလိပ်လူနာလို့ပေးထားခြင်းဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါနံပါတ်9နေရာမှာရက်တီနေတဲ့စာအုပ်လေးရဲ့နာမည်ကတော့စိတ်ကိုခဏအနာပေးခြင်းဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်။ဒီစာအုပ်ကိုတော့အစာရေးဆရာမျိုးလွင်ကရေးသားထားတာပဲဖြစ်ပါတယ်။ဒီစာအုပ်ကလည်းဆရာမျိုးလွင်ရဲ့ဘာသာပြန်စာအုပ်တုပ်ပဲဖြစ်ပါတယ်ရှင်။ဒီစာအုပ်ကတော့စိတ်ဖြစ်စည်းမှုတွေညှော်နေပြီးတော့မှငြိမ်းချမ်းမှုကိုပုံမရရှိစေနိုင်ဖို့နေစဉ်ကြုံတွေ့နေရတဲ့စိန်ခေါ်မှုတွေကိုဖြည့်ရှင်းပေးနိုင်ဖို့ရည်ရွယ်ကရေးသားထားတဲ့စာအုပ်ကောင်းလေးတုပ်ပဲဖြစ်ပါတယ်ရှင်။နံပါတ်6နေရာမှာရက်တည်နေတဲ့စာအုပ်ကတော့တတိပဋ္ဌံအုံနောက်လို့အမည်ရပါတယ်။ဒီစာအုပ်ကိုတော့ဆရာဇော်ဝင်းကျူပြင်မနာကရေးသားထားတာပဲဖြစ်ပါတယ်။ဒီစာအုပ်ကလည်းဆရာဇော်ဝင်းကျူပြင်မနာကဘာသာပြန်ရေးသားထားတဲ့အစာအုပ်လေးတုပ်ပဲဖြစ်ပါတယ်။ဒီစာအုပ်ထဲမှာတော့ဗုဒ္ဓဘာသာမှာအထူးအရေးပါတဲ့တတိပဋ္ဌာနာတုံနဲ့ပတ်သက်ပြီးတော့စံသစ်တဲ့ရှုထောင့်အမြင်များနဲ့နည်းနည်းစွာစူးစမ်းလေ့လာထားတာကိုဘာသာပြန်ရေးသားထားတာကိုမြင်တွေ့ရမှာပဲဖြစ်ပါတယ်ရှင်။နံပါတ်9နေရာမှာရက်တည်နေတဲ့စာအုပ်ရဲ့နာမည်ကတော့ဖော်ကွာဝေးဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်။ဒီစာအုပ်ကိုလည်းဆရာမင်းလူကရေးသားထားတာပဲဖြစ်ပါတယ်ရှင်။ဒီစာအုပ်ကတော့အလွမ်းဆွေးတွေအကြောင်းကိုဖွင့်ရွက်ကရေးသားထားတဲ့ဆရာမင်းလူရဲ့စာအုပ်ကောင်းလေးတုပ်ပဲဖြစ်ပါတယ်။အဓိကအားဖြင့်လူငယ်တွေကြိတ်နှစ်သက်မဲ့စာအုပ်ကောင်းလေးတုပ်လို့မျှော်လင့်ပါတယ်ရှင်။ခုတစ်ခါမှာတော့နံပါတ်6နေရာကိုရက်တည်နေတဲ့စာအုပ်လေးကိုရောက်ရှိလို့လာပါပြီ။နံပါတ်6နေရာမှာရက်တည်နေတဲ့စာအုပ်လေးရဲ့နာမည်ကတော့လရိုက်မှာလွမ်းရတဲ့ဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်။ဒီစာအုပ်ကိုတော့ဆရာနှွေတင့်ငင်းကနေရေးသားထားတာပဲဖြစ်ပါတယ်ရှင်။ဒီစာအုပ်ကတော့အခုလိုမျိုးမိုးရာသီလေးမှာကော်ဖီလေးတစ်ခွက်ကိုကိုင်ရင်းနဲ့စိတ်ငြိမ်တဲ့နေရာလေးတစ်ခုမှာအေးအေးဆေးဆေးနဲ့ဖတ်လို့ကောင်းမဲ့စာအုပ်ကောင်းလေးတစ်ခုလို့ညွှန်ပြချင်ပါတယ်။ဒီစာအုပ်လေးထဲမှာဆိုလို့ရှိရင်တော့ချစ်ရတဲ့သူတွေတယောက်နဲ့တယောက်လွမ်းတဲ့အကြောင်းတွေဖြင့်နာကျင်စရာတွေကိုပါထည့်သွင်းပြီးတော့ရေးသားထားတာကိုမြင်တွေ့ရမှာပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့အခုဆိုလို့ရှိရင်တော့1 2 3ပေါ့နော်ရောင်းရဆုံးနဲ့လူကြိုက်အများဆုံးနံပါတ်1 2 3နေရာကိုရောက်ရှိလို့လာပါပြီအရင်ဆုံးအနေနဲ့နံပါတ်3နေရာကိုပြပြပေးစမှာတယ်နံပါတ်3နေရာမှာရက်တည်နေတဲ့ဆောက်လေးကတော့အချိန်နဲ့အတူပြောက်ွယ်သွားသောစူးဆိုတဲ့ဆောက်လေးပဲဖြစ်ပါတယ်ဒီဆောက်ကိုတော့ဆီယမ99စနေကရေးသားထားတာပဲဖြစ်ပါတယ်ရှင်
ဒီဆောက်ကတော့လက်ရှိဈေးွက်ထဲမှာဆိုရင်အယောင်ရအောင်နဲ့လူကျက်အများဆုံးဖြစ်နံပါတ်3နေရာမှာရပ်တည်နေခဲ့တာတော်တော်လေးကြာခဲ့ပြီဖြစ်ပါတယ်ဒီဆောက်ကတော့လူကြီးလူငယ်မျိုးဖတ်ရှုတင်တဲ့ဆောက်ကောင်းလေးပဲဖြစ်ပါတယ်ရှင် အခုကတော့ရောင်းရဆုံးတဲ့လူကျက်များဆုံးနံပါတ်2နေရာမှာယက်တည်နေတဲ့စာအုပ်ကိုရောက်ရှိလိုလာပါပြီ။နံပါတ်2နေရာမှာယက်တည်နေတဲ့စာအုပ်ကတော့ဘွားကြီးကနေတဲ့ရင်ကျင်းတဲ့စရာပါဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်။ဒီစာအုပ်ကတော့စာရေးသူကြည်မင်းခေါင်ကရေးသားထားတာပဲဖြစ်ပါတယ်ရှင်။ဒီစာအုပ်ကလည်းဈေးွက်ထဲမှာအယောင်ရဆုံးတဲ့လူကျက်အများဆုံးနံပါတ်2နေရာမှာယက်တည်နေခဲ့တဲ့စာအုပ်လေးပဲ
ဟုတ်ကဲ့ပါအခုကတော့ရောင်ရဆုံးတဲ့လူစိတ်များဆုံးနံပါတ်1နေရာမှာရည်တည်နေတဲ့စာအုပ်ကိုရောက်ရှိလို့လာပါပြီ Namati Niyama Yeti Niyya Saoliya Namay Garo Jinna Swa Langkwe Chin Suri Saoliya Web Chupari Di Saoliya Maro Chichin Miu Dari Bo Web Chupasi Kimi Mu Bo Web Chupasi Tanyo Sintuku Bo Miti Miro Chupo Lare Kansa Jati Mo Mamiere Lo Kaji Ma Badu Bo Masu Jinna Swa Langkwe Dapu Lu Bari Subiro Ma Langkwe Jinna Pate Biro Ma Ajay Dawon Yita Thara Go Duya Ma Web Chupari Shin Di Saoliya Garo Lashi Sikwe Te Ma Sui Ayang Yang Song Ne Lujet Nya Song Pi Namat Tin Niya Ma Yati Nige Re Saoliya Web Chupari Shin Siyama Moho Siye Yita Ne Du Dekhego Patshulu Kaung Ne Saoliya Kaung Lido Web Chupari Shin Okay Ba Akun Nisen တင်ဆက်ပေးခဲ့တာကတော့ဈေးခွက်တွင်မှာအယောင်ရဆုံးနဲ့လူကြိုက်များဆုံးစာအုပ်စေအုပ်နဲ့အတူအထူးစာအုပ်တွေကိုရေးသားဖော်ပြထားတဲ့စာအုပ်စီအရာရဲ့အကြောင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။နောက်တစ်ပတ်စာအုပ်စဉ်စီစဉ်မှာကဘယ်လိုမျိုးစာအုပ်တွေကိုထပ်ပြီးတော့ညွန်ပင်မလဲဆိုတာကိုတော့ပရိသတ်များအားလုံးကဒီစီစဉ်လေးကိုစောင့်မျှော်အားပေးကြပါလို့ပြောချင်ပါတယ်ရှင်။ပရိသတ်များအားလုံး